အခုရဲ့ချိန်လေးအဆက်ကိုတကုံတကန်းစားကြတယ်နော်စက်တောင်မှာအသက်လို့စားကြတယ်အဲ့တော့ဇလုံးကြီးရနေပြီးတော့အဲ့ရခိုင်ငပိချက်ဝက်လာတယ်အဲ့ဒါပြီးတော့ငပိရေကြံတာလေးနဲ့သမင်းလေးနဲ့နေလိုက်တယ်အဲ့ပြီးတော့ဥစားနေနဲ့ဆက်လို့ခဏနာပြီးတော့အတန်သွင်းပြီးတော့တင်မို့ဆိုပြီးတော့လာလောက်တာနေနေတော့အဲ့ဒီဇလုံးကြီးကလေအဲ့ရခိုင်ငပိချက်ကလေတော်တော်ထိမိရကွယ်တကယ်ကြိုက်တယ်တော်တော်လဲဆက်တယ်အဲ့တော့မှကလအော်တီကိုတောက်ထောက်လာတယ်စမိုးရွက်တို့မယ်ပဲပါကိုတို့မယ်အစိတ်တို့ရတာကြိုက်တယ်ကလအော်တီကလည်းဆက်တယ်ထိတယ်ပေါ့နော်အဲ့တော့တကုံတကန်းစားချင်နေတဲ့အဆက်ကိုအခုရက်တည်းအသက်လုံးအဆက်ကိုစားမိနေတယ်မိုးအေးလေးမှာအဲ့လိုဆက်ပြဲလန်နေတယ်ဟုတ်တယ်ဟိုစားနေနဲ့အရန်ဆက်နေတော့ခဏနာပြီးတော့အတန်တွဲလိုက်တယ်တင်မဲ့တွတ်တော့ဘွားလူတွေဒုက္ခပေးရတယ်ဇလိုကြီး